KD desktop environment ကိုအသုံးပြုနေကြတဲ့ညီကောင်မောင်နှမတွေအတွက် Samba client setup လေးကိုပြပြသွားမှာဖြစ်ပါတယ်အဲ့တော့ Samba client setup ကကျွန်တော် Genome desktop environment တွေကိုဆိုလို့ရှိရင်ထင်သာမြင်သာနဲ့လွယ်လွယ်ကူကူချိတ်ဆက်လို့ရတယ်ဒီမှာဆိုရင်တော့နည်းနည်းလေးခက်တယ်လို့ထင်ရမယ်ရှားဖွေရနည်းနည်းခက်တယ်ပေါ့ဗျာเนาะအဲ့တော့ကျွန်တော်ကြည့်လိုက်အောင်ကျွန်တော်ဒါက file manager ဖြစ်တယ်ပေါ့เนาะအဲ့တော့ file manager မှာတဲ့ကျွန်တော်တို့က KD desktop environment ရဲ့ file manager ပေါ့เนาะအဲ့တော့သူ့ရဲ့ဒီ file manager မှာဘယ်လိုမျိုး client ကို set up လုပ်မလဲဆိုလို့ရှိရင်အပေါ်မှာ search လေးရှိတယ်ဒီ search လေးမှာကျွန်တော်တို့ကအားလုံးကို selection မှတ်လိုက်ပေါ့ပြီးလို့ရှိရင် smb column forward slash ပြီးလို့ရှိရင် ib ပေါ့ဒီမှာ server ရဲ့ ib ထည့်ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ server share ထားတဲ့ share name ကိုထည့်လိုက်ပေါ့ဒါမျိုးထည့်လိုက်ပြီးဆိုတော့လည်းကျွန်တော်တို့ဘာကြာလာမလဲဆိုတော့ box တစ်ခုကြာလာမယ်အဲ့ဒီ box က server ပေးသုံးထားတဲ့ username နဲ့ password ကိုရရအောင်ဒါဆိုလို့ရှိရင် username နဲ့ password နဲ့မှန်တယ်ဆိုလို့ရှိရင်ကျွန်တော် data ကိုသုံးလို့ရသွားလိမ့်မယ်နောက်ထပ်တစ်နည်းဒါမျိုးမှာမရိုက်ချင်ဆိုလို့ရှိရင်ဒီမှာရှိတယ် network ဆိုတာရှိတယ်အဲ့ဒီ network ဆိုတာကို click နှိပ်လိုက်တာနဲ့ဒီမှာကျွန်တော် network ပေါ်မှာ share လို့ရတဲ့ device တွေရဲ့ list ကိုတွေ့ရလိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့ဒီမှာ share folder ဆိုတာရှိတယ်เนาะအဲ့ဒီကောင်လေး double click နှိပ်လိုက်နှိပ်ပြီးသွားရင် server ကလိုပဲဒါက search မှာပဲပေါ်တယ်လို့ပဲ server ရဲ့ IP နှိပ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့က share name ပေါ့เนาะ server ရဲ့ share ထားတဲ့ share name ကိုရိုက်လိုက်ပြီးဆိုတာ ਨੇ ဘာဖြစ်မလဲ box လေးကြာလာမယ် username password နဲ့ရိုက်ပြီးတော့ login ဝင်လိုက်တာ ਨੇ ကျွန်တော်တို့ကသုံးလို့ရသွားလိမ့်မယ်ပေါ့เนาะဒါကKD Plasma ကို daily သုံးနေတဲ့သူတွေ Samba client ဘယ်လိုချိတ်ဆက်လဲဆိုတာကိုပြောပြတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျ